Lascaux. ကျွန်တော်ပြင်ရတဲ့ဒစ်နီလဲအဲ့ဒီကိုကျွန်တော်လမ်းဆောက်သွားမယ်။အဲ့တော့ခုမင်းအင်တာနက်ရှင်နယ်အပူကြီးတစ်ပါးအဲ။အဲ့ဒီကျွန်တော်ပြင်ရတဲ့ဒစ်နီလဲအဲ့ဒီကိုကျွန်တော်လမ်းဆောက်သွားမယ်။ငွေနှစ်တရာလောက်တယ်။ဆောက်လို့ဆောက်သွားတာအဲ။နိုင်ငံခြားပြည်သူ့ပြည်ရှင်ဆောက်သွား။၂၀ချောက်လို့ရှိရတိုက်ပေါ့။တိုက်တလုံးတီကတော့ကြာကြာခုစီနဲ့ဆောက်တာ။၂၀ချောက်မျိုး။အဲ့
အနှံ့ကမိကျင်နေဟိုကျွတ်ဆုံဝဲအကုန်လုံးဒီမှာလုံးကြရများတယ်ကိုဖွဲ့ရဲ့အမတ်တရားခီးစဉ်တွေကအမတ်တရားတစ်ခုကျွန်တော်ပြန်လည်တင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်။နောက်အခါခွင့်သင့်တဲ့အချိန်ဒီမှာလဲ Let's go ဖွဲ့ရဲ့အမတ်တရားတွေကိုပြန်လည်တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။